ကမ္ဘာထိပ်တန်းကော်ဖီရဲ့ဒူးကြတဲ့ဖန်တီးမှုအသစ် Nescafe Blend and Brew ပုံမှန်တက်ဆက်စားပုံမှုနူးညံ့တဲ့တဘာဝကော်ဖီစစ်စစ်ရဲ့ပြည့်ပြည့်တဲ့အရာသာအသစ်ကိုခံစားရင်စမ်းသစ်တဲ့စိတ်ကူးနဲ့ခြေလှမ်းသစ်တွေကို Nescafe Blend and Brew နဲ့အတူစတင်လိုက်ပါအားလုံးပဲမင်္ဂလာပါရှင်ပိတ်သက်များအားလုံးကိုပတ်စံတက်ဆက်ပေးနေကြဖြစ်တဲ့ရသုံးအောင်မဆီများလေးပြောပြနေကြလိုက်ပါရင်ဒီစီစဉ်ရဆိုရင်တော့ပိတ်သက်တွေအတွက်အစိတ်ဝင်စားစရာကောင်းတဲ့ရုပ်ရှင်ဇာတ်ကားတွေရဲ့ရိုက်ပင်းပုံတွေကိုလိုက်ကူးတင်ဆက်ပေးနေရဖြစ်ပါတယ်ဒီတော့မှဆိုရင်တော့အောက်ခင်းမင်းရုပ်ရှင်ထုတ်လုပ်ရေးရဲ့စတုဖားမြတ်ရုပ်ရှင်ဇာတ်ကားဖြစ်တဲ့ခန္ဓာဝင်အညိုးလိုအမိရရုပ်ရှင်ဇာတ်ကားရိုက်ကွဲပုံတွေကိုလိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်ကားကိုတော့ Driver Outdoor Link ရဲ့ကူပေါ်ပေါ်နေတာဖြစ်ပြီးတော့ဒီဇာတ်ကားရဲ့မှဆိုရင်တော့တရုတ်ဆောင်ကျော်ထောင်Academy Mew Academy Melody Academy မြက်ကြီးတောင်နဲ့ပိုင်းထူးထူးကအဓိကပုံတွေတိုးဆောင်ထားတာပဲဖြစ်ပါတယ်။ကဲပရိသတ်ကြီးကလည်းခုလောက်ဆိုရင်စိတ်ဝင်စားနေပြီလို့ထင်ပါတယ်ရှင်။ပရိသတ်ကြီးဆူလာနေတူလိုက်ပါကြည့်ရှုပါအောင်နော ကားလေးရပါအောင်ခင်မင်းရုပ်ရှင်ထုတ်လို့ရရအောင်နော်ကနုံငယ်အညိုးဆိုင်ကမှာလွန်တော့တာစဉ္ကုမိုးနေလဲကနုံအညိုးဇက်ကောင်နော်အဓိကထဲမှာတော့ကျွန်တော်ကိုမင်းဦးနဲ့မန်းမြက်ကြီးတရားတို့ရဲ့ตาအကြီးကောင်ပေါ့အဲตาကြီးကောင်လေးကဟိုရွရွကြိုးကြိုးလေးပါပဲဟိုအမေကအမြဲနှိမ်ထားတဲ့ကာရက်တာလေးပေါ့နော်အသိငယ်ငယ်လေးပါပဲကားထဲမှာတော့ဟိုနှစ်ပိုင်းပေါ့နော်ပထမအငယ်တစ်ပိုင်းပေါ့အငယ်ကတော့မယ်လိုဒီနဲ့ပေါ့အဲဒီကကိုကအကြီးပိုင်းပေါ့အကြီးပိုင်းတော့မှကိုကမိခတ်နှမျိုးပေါ့နော်မိခတ်နှမျိုးလောက်ရတော့ပေါ့နှမျိုးလောက်ရဆိုပထမစဖုံးဝင်ရင်တော့ကိုအဲ့လိုစိတ်ထဲအရန်ကြပြီးတော့ပတိုင်းမွေးတစ်ပိုင်းထားရတယ်ပေါ့ဒါတော့ညီမတို့မမိလိုက်ဘူးထားရတာတိုင်းမွေးနဲ့တော့မိခတ်လည်းဒီထက်ပိုချတာပဲပေါ့အဲ့လိုတစ်ပိုင်းရအခုတစ်ပိုင်းရပေါ့နော်နောက်တော့အငယ်တစ်ပိုင်းရပေါ့ပထမအငယ်ပိုင်းကတော့အဲ့လိုပေါ့နည်းနည်းလေးနည်းနည်းဆိုးတဲ့အပိုင်းပေါ့နော်အခုကဒီဘက်ကျတော့အတူကြီးရောက်တော့အဲ့လိုလိုကော့ကိုနောင်နာရတဲ့အပိုင်းပေါ့အဲ့လိုဒီပြုတ်ဆုံးအခက်ခဲရတော့အဲ့ continuity ပါပဲ continuity ဆိုတာဒီလို make up ပေါ့နော် make up ကိုသူကဟို step နှစ်ခုသုံးခုလောက်ထားခြင်းတာဟုတ်ဟိုနှစ်ခုသုံးခုလောက်ထားခြင်းတာဆိုတော့အဓိကကတော့အဲ့ဒါပါပဲတော့နောက်တော့ item ကိုလည်းအခုပထမဆုံးစဖွင့်ဝင်ခြင်းပေါ့နော်တကယ်ဟိုဥစ္စာဖြစ်တဲ့အပိုင်းကျတော့လည်းပုံစံတစ်မျိုးပေါ့အခုဒီလို make up နဲ့ကျတော့လည်းသူကဟိုကျမရေပိုကောင်းလာတယ်များသူက item မှာပြောင်းလာတာပေါ့နော်အဲ့ဒါလေးတော့နည်းနည်းလေးတတိထားရတာပေါ့နည်းနည်းလေးတတိထားရတာကျန်တဲ့ကတော့အဲ့လိုမျိုးပေါ့အငယ်ကြောက်တော့လည်းပုံစံတစ်မျိုးဖြစ်မှာပေါ့လေအဓိကကယူဆက်ရတာတော့အဲ့လိုဟိုဘယ်လိုခေါ်မလဲသူ့တန်ပိုနဲ့ဟိုသူ့ဥစ္စာနဲ့အချိန်နဲ့တွားတဲ့ခါကျတော့ make up ကော item ရောနည်းနည်းလေးချိန်ရတာdirector မှာဒီထဲမှာဟိုတူနာပြုဆရာမလေးပေါ့နော်ဟုတ်အဓိကကတော့အဲ့ဒီဒီ character ဝင်အောင်ပေါ့နော်ဇန်ညွန်းထပ်ထပ်ဖတ်ရတယ်ပြီးတော့ဟိုကိုကဒီရွှေမြလာအောင်အခုဘဝပေါ့နော်ဒီတူနာပြုဆရာမလေးရွှေမြလာအောင်ဖြစ်သွားလိုက်နောက်တစ်ချိန်ကတော်လေးသွင်ဖြစ်သွားလိုက်အဲ့လိုမျိုးဆိုတော့အဲ့ဒီ character နှစ်ခုကြားမှာတော်တော်ချိန်ဟာချိန်ရတယ်ပေါ့နော်ကြိုက်တာဟိုကခက်ချမ်းချမ်းမိဘအရန်လိုအမေကအရန်လိုလိုက်တာလို့မိဘပတ်စံသုံးဖြုံးပြီးတော့ဟိုဆိုးအရန်ဆိုးတဲ့ကောင်လေးပေါ့လာတယ်
sen leza kon kawan action ဒီဘက်ရေရကွေးမမှာအစီအစဉ်ကနေပြီးတော့တင်ဆက်ပေးလိုက်တဲ့ခနဝင်အညို့လို့အမိအားရုပ်ရှင်ဇာတ်ကားရဲ့ရကွေးပုံရိုက်တွေကိုကြည့်ရှုပြီးပြီဆိုတော့ပရိသတ်တွေကကျန်တဲ့ကြားလေးမျိုးလို့မျှော်လင့်မိပါတယ်။နောက်လာမယ့်ဘက်တွေမှာလည်းအခုလိုမျိုးပဲစောင့်နေကြတဲ့အကောင်နဲ့ရုပ်ရှင်ဇာတ်ကားတွေရကွေးပုံရိုက်တွေကိုတင်ဆက်ပေးဦးမှာမို့လို့ပရိသတ်တွေကစောင့်နေကြည့်ဖို့အတွက်ဖိတ်ခေါ
ပြည့်ပြည့်တဲ့အရာသာတစ်ကိုခံစားရင်စမ်းသစ်တဲ့စေကူးနဲ့ခြေလန်းသစ်တွေကို Nescafe Blend & Brew နဲ့အတူစတင်လိုက်ပါ။